ဒီလိုတောင်းကြတဲ့ပြင်ကြီးနဲ့ကွေးနေတဲ့မျက်နှာပြင်တွေကိုရှင်းကြည့်လိုက်မယ်ဆိုရင်အလင်းအမောင်ထုံပြောင်းလဲပုံတွေကမတူပါဘူးကုဘတုံးကိုထုံးချယ်ရတာကလွယ်ပါတယ်ဒါဆိုရင်ဒီဆက်လုံးကိုထုံးဘယ်လိုချယ်ရမလဲဒီအခြေခံပကြီးသင်ခန်းစာမှာကတော့မျက်နှာပြင်ကွေးရဲ့အရာဝတ္ထုတွေကိုထုံးဘယ်လိုဖြစ်ရမလဲဆိုတာဆက်လက်ပြပြပေးတော့မှာဖြစ်ပါတယ်ကွေးနေတဲ့မျက်နှာပြင်တွေပေါ်မှာအလင်းအပိုင်းကနေအမောင်ပိုင်းကိုကူးပြောင်းသွားတဲ့အခါမှာပြင်ကြီးတွေလိုမျိုးပြက်ပြက်သားသားပြောင်းလဲသွားတာမျိုးမဟုတ်ပဲနဲ့ဒီလိုပြပြလေးပြောင်းလဲတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့အခုသင်ခန်းစာမှာ edges လို့ခေါ်တဲ့အနားတက်တွေအကြောင်းကိုလေ့လာဖို့လိုအပ်လာပါတယ်။ edges တွေမှာ soft edges နဲ့ hard edges ဆိုပြီးတော့အကျဉ်းအားဖြင့်2မျိုးခွဲခြားနိုင်ပါတယ်။ hard edges တွေကတော့အရင်အပိုင်းကပြောခဲ့တဲ့ကုဘတုံးရဲ့အနာတက်တွေဖြစ်ပြီးတော့ soft edges တွေကတော့ကွေးနေတဲ့မျက်နှာပြင်ပေါ်မှာတွေ့ရတတ်တဲ့ပြည့်ပြည့်တဲ့အနာတွေပဲဖြစ်ပါတယ်။ပုံဆွဲတဲ့အခါမှာထုံးကိုတဘာဝကြကြချယ်နိုင်ဖို့ဘယ်အပိုင်းကဘယ်လိုအနာတက်ပုံစံမျိုးလဲဆိုတာကိုမြင်တတ်ဖို့လိုပါတယ်။အနာတက်တွေကိုနားလည်ထားရင်ထုံးဖြစ်တဲ့နေရာတွေမှာပဲအသုံးချလို့ရတာမဟုတ်ပါဘူး။အနာတက်တွေကိုပြောင်းလဲလိုက်တာနဲ့အရာဝတ္ထုရဲ့ form တဘာဝကလည်းပြောင်းလဲရနိုင်ပါတယ်။အရာဝတ္ထုရဲ့အသိအနက်တွေဒီနေရာအနီးဝေးတွေကိုဒီရဲ့ hard edges soft edges တွေနဲ့ဖော်ပြနိုင်ပါတယ်။ဒါအပြင်ကိုပုံမှာဘယ်အရာဝတ္ထုကို focus လုပ်ချင်တာလဲအပေါ်မူတည်ပြီးတော့လည်းအနာတက်တွေရဲ့ပြသမှုတွေပျော့ပြောင်းမှုတွေကိုကစားပေးလို့ရပါတယ်။ဥပမာဒီပုံမှာဆိုရင်ဒီအပိုင်းကိုအတိအက focus ထားချင်တာဖြစ်တဲ့အတွက်ကြောင့်ဒီအပိုင်းကိုထင်ထင်ရှားရှားပြက်ပြက်သားသားရေးဆွဲပြီးတော့ကျန်တဲ့နေရာလေးတွေကိုမပြတ်မသားနဲ့ soft edges လေးတွေကိုတုံးပြီးတော့ရေးဆွဲထားခြင်းဖြစ်ပါတယ်။ပုံဆွဲတဲ့အခါမှာပဲဖြစ်ဖြစ်ထုံးချယ်တဲ့အခါမှာပဲဖြစ်ဖြစ်အနာတက်တွေကိုတေချာလေးထိန်းချုပ်ရေးဆွဲနိုင်ဖို့လိုအပ်ပါတယ်။ဒီအနာတက်တွေအကြောင်းကနောက်ပိုင်းမှာပို့ပြီးတော့အရေးပါလာမှာဖြစ်တဲ့အတွက်ကြောင့်အခုလိုမျိုးပြောပြပေးရတာဖြစ်ပါတယ်။ဆက်လုံးရဲ့ထုံးအနေအထားဟာကုဘတုံးနဲ့မတူဘဲနဲ့ soft edges လေးတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုပြည့်ပြည့်တဲ့ထုံးတွေကိုဘယ်လိုဖြစ်ရမလဲဆိုတာကိုလေ့လာဖို့လိုအပ်ပါတယ်။ခဲရန်ကိုဖိပြီးချယ်ရင်ထုံးရစ်မှာဖြစ်ပြီးတော့ဖော့ပြီးချယ်ရင်ထုံးနူမှာပါ။အဲ့ဒီတဘောတရားကိုအတုံးချပြီးအစပိုင်းမှာဖိချယ်ပြီးတော့ဒီလိုမျိုးလက်ရက်ဖိအားကိုတဖြည်းဖြည်းလျှော့ပြီးတော့ချယ်ရမယ်ဆိုရင်ပြည့်ပြည့်တဲ့ soft edges ထုံး gradient လေးတွေကိုရရှိလာမှာဖြစ်ပါတယ်။ဒီလေ့ကျင့်ခန်းဟာဆက်လုံးလိုမျိုးပြည့်ပြည့်တဲ့မျက်နှာပြင်တွေကိုထုံဖြည့်နိုင်ဖို့အတွက်အခြေခံကျတဲ့လေ့ကျင့်ခန်းတစ်ခုဖြစ်ပါတယ်။တကယ်တမ်းပုံစံတဲ့အခါမှာဒီလိုတစ်ခါတည်းအဖိဖော့လောက်သွားရုံနဲ့မလုံလောက်သေးပါဘူး။ဒါကြောင့်မလို့ကိုလိုချင်တဲ့ gradient ပုံစံကိုမရမချင်းအဲ့ဒီအောက်ခံအလွှာအပေါ်မှာတလွှာပြီးတလွှာရေးချဲ့ပါလို့ရပါတယ်။ခဲသားတွေတလွှာပြီးတလွှာတိုးလာတိုင်းထုံရင်လာမှာဖြစ်ပါတယ်။နောက်တစ်နည်းကတော့ blending လို့ခေါ်တဲ့ခဲဖြန့်တဲ့နည်းလမ်းပဲဖြစ်ပါတယ်။ခဲချက်ထားတဲ့နေရာကိုခဲဖြန့်ကြည့်လိုက်ရင်ဒီလိုချောချောလေးဖြန့်နေမှာဖြစ်ပါတယ်။မဖြန့်ခင်နဲ့ဖြန့်ပြီးကိုရှင်းကြည့်လိုက်ရင်ကွာခြားမှုကိုတွေ့နိုင်ပါတယ်။ခဲဖြန့်တဲ့အခါမှာ blender, နာကွန် tissue, brush, ဝါကွန်ဒါမှမဟုတ် makeup လိမ်နဲ့ဖော်စတဲ့ပစ္စည်းတွေကိုတုံးပြီးတော့ဖြန့်ကြပါတယ်။ကိုတုံးတဲ့ပစ္စည်းအပေါ်နောက်ပြီးတော့ဖြန့်တဲ့ပစ္စည်းရဲ့ size အကြီးအသေးကိုဆွဲနေတဲ့စာရွက်ရဲ့မျက်နှာပြင်အကျန်းအချောအပေါ်မူတည်ပြီးတော့ရလဒ်တွေကွဲပြားနိုင်ပါတယ်ကျွန်တော်ကတော့ area ကျဲတဲ့နေရာတွေကိုဖြန့်တဲ့အခါမှာ tissue နဲ့တုံးပြီးတော့ဖြန့်ပြီးတော့ area ကျဲတဲ့နေရာတွေကိုဖြန့်ဖို့ blender တစ်ချောင်းဆောင်ထားပါတယ်blender လို့ခေါ်တဲ့ခဲဖြန့်တန်ဆိုတာကတော့ခဲဖြန့်လို့ရအောင်စက္ကူနဲ့ဒီလိုချွန်ချွန်လေးဖြစ်အောင်ထုတ်လုပ်ထားတဲ့ပစ္စည်းတစ်မျိုးပဲဖြစ်ပါတယ်ပုံဆွဲတဲ့အခါမှာအမြဲခဲဖြတ်နေဖို့တော့မလိုအပ်ပါဘူးကိုလိုချင်တဲ့ရလက်အပေါ်မူတည်ပြီးတော့ခဲကိုဖြတ်မလားမဖြတ်မဲဆွဲမလားဆိုတာကိုဆုံးဖြတ်လို့ရပါတယ်ခဲဖြတ်တာနဲ့ပတ်သက်ပြီး beginner တွေတော်တော်များများအထင်မှားနေတာကတော့ဒီလိုချဲပြီးတော့တစ်ခါတည်းဖြတ်လိုက်တာနဲ့ထုံးတနေရာကိုဖြည့်ပြီးလို့ထင်နေကြတာပါပဲတကယ်တမ်းကျတော့ကျွန်တော်တို့ဒီ soft edges gradient တွေကိုရေးဆွဲတဲ့အခါမှာခဲတစ်ခါချစ်ပြီးတော့ဖြတ်လိုက်ရုံနဲ့ပြည့်ပြည့်တဲ့ပုံရဖို့ဆိုတာမလွယ်ပါဘူးဥပမာဒီအကွက်မှာထုံ gradient တစ်ခုကိုဖန်တီးမယ်ဆိုရင်ပထမဆုံးအောက်ခံအဖြော့တလွှာချေပြီးတော့ဖြန့်ရပါတယ်ဖြန့်တဲ့အခါအရင်ကနေအနုကိုဖြန့်သွားရင်ပို့ပြီးတော့အဆင်ပြေပါတယ်ပြီးရင်အဲ့ဒီအပေါ်မှာရင်းတဲ့အပိုင်းကနေပြန်စပြီးတော့ခဲတဲ့အဖြစ်ဖို့အားကိုတုံးပြီးတော့ဒီလိုလေးနောက်တလွှာထပ်ချေပြီးဖြန့်ရပါတယ်အ
ပြော့အပိုင်းမှာကိုလူချင်းတဲ့အနေထားရောက်ရင်နောက်တော့လာထပ်မချဲလဲရပါတယ်။အဲ့လိုပဲကိုလူချင်းတဲ့ထုံးကိုရရှိလာအောင်တလွာပြီးတလွာချဲပြီးတော့ဖြန့်သွားရင်ပို့ပြီးတော့အဆင်ပြေတဲ့ gradient ကိုရရှိလာမှာဖြစ်ပါတယ်။ဒီလို gradient ကိုလေ့ကျင့်တဲ့အခါမှာလည်းခဲဖြန့်တန်ကိုမတုံးမနဲ့လည်းလေ့ကျင့်နိုင်ပါတယ်။ခဲဖြန့်တဲ့အခါကျွန်တော်ကတော့ခဲဖြန့်တန်ထက် tissue ကိုတုံးဖြစ်တာများပါတယ်။ဒီလိုလေ့ကျင့်ခန်းကိုလေ့ကျင့်ပြီးပြီဆိုရင်ကျွန်တော်တို့ဆက်လုံးကိုထုံးဘယ်လိုဖြစ်ရမလဲဆိုတာကိုလေ့လာလို့ရပါပြီ။ဒီဆက်လုံးရဲ့အလင်းအမောင်တစ်ခုကိုရှင်းကြည့်လိုက်ပါ။ပထမပုံမှာထုံးကဒီလိုပြည့်ပြည့်လေးဆက်တိုက်ပြောင်းလဲသွားတာဖြစ်ပြီးတော့ဒုတိယတစ်ပုံကျတော့ဆက်လုံးရဲ့တဝက်လောက်အထိထုံးအနုအပိုင်းကနေရာယူထားပြီးတော့အဲ့ဒီအနုအပိုင်းကိုပြီးတာနဲ့အမောင်အချမ်းဖက်ကိုထုံးကချက်ချင်းကူပြောင်းရမှာဖြစ်ပါတယ်ပထမတစ်ပုံကို linear light scale လို့ခေါ်ပြီးတော့ဒုတိယတစ်ပုံကို exponential light scale လို့ခေါ်ပါတယ်beginners တွေအနေနဲ့အသေးစိတ်ကိုလိုက်ပြီးတော့လေ့လာဖို့မလိုသေးပေမဲ့ဒီရဲ့အခြေခံသဘောတရားလေးကိုနားလည်ထားဖို့လိုအပ်ပါတယ်။အဲ့ဒီနှစ်ပုံကိုရှင်းကြည့်လိုက်ရင် linear light scale မှာထုံးအရင်ကိုပြောင်းသွားတာကမြန်တာကြောင့်မလို့ exponential light scale နဲ့ရှင်းကြည့်ရင် form ကတိတ်ပြီးတော့ပေါ်လွင်မှာမဟုတ်ပါဘူး။ဒါကြောင့်မလို့ beginners တွေအနေနဲ့ထုံးစားကျင့်တဲ့အခါမှာလည်း linear light scale လိုမျိုးချဲ့ကျင့်တာထက်ဒီလို exponential light scale လိုမျိုးဖြစ်အောင်ချဲ့ကျင့်ဖို့အကြံပေးချင်ပါတယ်။ကဲဒါဆိုရင်ဆက်လုံးပုံလေးကိုစပြီးတော့ရေးဆွဲကြည့်လိုက်ရအောင်။ပထမဦးဆုံး outline ကိုရထားလိုက်ပါမယ်။ထုံးဖြစ်ရာကိုအဓိကထားလေ့ကျင့်မှာဆိုတော့ဆက်ဝိုင်းကို trace လို့ရပါတယ်။ပြီးရဲ့မူရင်းပုံကိုကြည့်ပြီးတော့အလင်းနဲ့အမောင်ကိုပိုင်းခြားထားတဲ့ terminator line ကိုအရင်မြင်အောင်ကြည့်လိုက်ပါပြီးတော့ရင်တော့အဲ့ဒီ line ကနေစပြီးတော့အမောင်ချမ်းတစ်ခုလုံးကိုထုံးတလွားချဲထားလိုက်ပါမယ်ဒီနေရာမှာခဲဖြန့်ချင်ရင်တစ်ရှူလေးနဲ့ဖြန့်ပေးလို့ရပါတယ်အလင်းနဲ့အမောင်ကြားကအနာတက်တွေကိုပြပြလေးရဖို့အတွက်ခဲရန်ကိုဒီလိုမျိုးဖွားလေးကင်ပြီးချဲဖို့လိုအပ်ပါတယ်အရင်သင်ခန်းစာက surface line အကြောင်းကိုသဘောပေါက်ထားမယ်ဆိုရင်အဲ့ဒီ line တွေကိုပုံမှန်မြင်အောင်ကြည့်ပြီးတော့ထုံးဖြည့်လိုက်မယ်ဆိုရင်ဒီဆက်လုံးပုံကိုပို့ပြီးတော့တဘာဝကြကြရေးဆွဲနိုင်မှာပါပုံစဆွဲတဲ့အခါမှာဒီလိုထုံးနှမျိုးထဲနဲ့အလင်းအမောင်ပိုင်းနာကိုအကျင့်လောက်ထားဖို့လိုအပ်ပါတယ်ဒီလိုရိုးရှင်းတဲ့အဆင့်ကိုစဉ်းစားတတ်မှနောက်ပိုင်းရှုပ်ထွေးတဲ့အဆင့်တွေကိုလည်းဆက်ပြီးတော့ရေးဆွဲသွားနိုင်မှာဖြစ်ပါတယ်ဒီအဆင့်ပြီးသွားရင်တော့ဆက်လုံးပေါ်ကအရင်ဆုံးအပိုင်းဖြစ်တဲ့ core shadow ကိုချဲထားတဲ့ဒီ shadow အပိုင်းအပေါ်မှာနောက်တစ်ထပ်ထပ်ချဲလိုက်ပါမယ်ချဲတဲ့အခါမှာဆိုရင်လည်းအနာတက်တွေက soft edges ဖြစ်တဲ့အတွက်ကြောင့်ပြပြလေးဖြစ်အောင်ရေးချဲဖို့လိုအပ်ပါတယ်core shadow ကိုချဲလိုက်လို့ကြံခဲရဲ့သူ့အောက်ကဖြိုးတဲ့အပိုင်းကတော့ reflective light အပိုင်းဖြစ်သွားမှာပါစိတ်ထဲမှာအဲ့ဒီအပိုင်းကအရန်နုနေတဲ့ရဲ့အပေါ်ကနေနည်းနည်းပပလေးနောက်တစ်ထပ်ထပ်ပြီးတော့ချဲပေးလိုက်လို့ရပါတယ်ပြီးရင်တော့အရေးအပိုင်းကိုလည်းထုံနောက်တစ်ထပ်ထပ်ပြီးတော့ချဲလိုက်ပါမယ်အမောင်အချမ်းကိုထုံးချဲလို့ပြီးတော့ပြီဆိုရင် half ထုံအပိုင်းကိုခဲရန်အဖြော့လေးနဲ့ခပ်ဖွားလေးချဲပေးလိုက်ပါမယ်half ထုံးကိုချဲတဲ့အခါမှာဆိုရင်လည်းစောစောကရှင်းပြထားသလိုအလေးအပိုင်းတော်တော်များများကိုနေရာမယူမိအောင်တတိထားရပါမယ်မဟုတ်ရင်ပုံကတဘာဝမကြပဲနေပါလိမ့်မယ် beginner တွေတော်တော်များများအဲ့ဒီ half ထုံကိုအလွန်အကျွံချဲမိတတ်ကြတဲ့အတွက်ကြောင့်ပုံကတဘာဝမကြတာတွေဖြစ်သွားတတ်ကြတဲ့အတွက်ကြောင့်အဲ့နေရာလေးကိုတတိထားပေးရပါမယ်ပြီးရင်ဆက်လုံးနဲ့ကြမ်းပြင်ကိုထိနေတဲ့ ambient occlusion အပိုင်းကိုခပ်ဖွားလေးထပ်ပြီးတော့ချဲပေးလိုက်ပါမယ်အလေးအပိုင်းတွေကိုတော့ထုံးထပ်မချဲပဲနဲ့တဘာဝကြအောင်ဒီလိုခက်ရှင်းရှင်းလေးပဲထားလိုက်ပါမယ်ပုံကိုပို့ပြီးတော့ကြောထွက်လာအောင် background ကိုခက်ရည်လေးချဲပေးလိုက်မယ်ဆိုရင်တဘာဝကျတဲ့ဆက်လုံးပုံလေးကိုရရှိလာမှာဖြစ်ပါတယ်ဒီဆက်လုံးပုံကိုလည်းမတူညီတဲ့ shading technique တွေနဲ့လေ့ကျင့်လို့ရပါသေးတယ်စောကဆက်လုံးကိုဘာလို့ background ထည့်ချဲလိုက်ရလဲဆိုရင် contrast ကောင်းအောင်ဖြစ်ပါတယ်
ဒီလိုပုံနှစ်ပုံကိုရှင်းကြည့်လိုက်မယ်ဆိုရင်ဒီ background ချဲထားတဲ့ပုံကပို့ပြီးတော့ကြွပြီးတော့တ िश တို့ကိုပို့ပြီးတော့ဆွဲဆောင်နိုင်ပါတယ်ပုံဆွဲတဲ့အခါမှာကိုပြချင်တဲ့အရာကိုတ िश တူတွေကိုမြင်အောင်ပြသနိုင်ဖို့ contrast ဆိုတဲ့သဘောတရားကိုအသုံးချတတ်ဖို့လိုအပ်ပါတယ်ဒီပုံနှစ်ပုံကိုရှင်းကြည့်လိုက်မယ်ဆိုရင်ဘယ်ပုံကပို့ပြီးကွဲထွက်နေရတယ်ဆိုတာကိုတွေ့မြင်နိုင်ပါတယ်အဲ့လိုပြတ်သားနေတာကို contrast မြင့်တယ်လို့ခေါ်ပြီးတော့ဒီဘက်ကပုံကိုတော့ contrast နှိမ့်တယ်လို့ခေါ်ပါတယ် contrast ဆိုတဲ့စကားလုံးကိုအားလုံးဖုံးတဲ့တပ်ပုံတွေကိုအတက်လောက်တဲ့အချိန်မှာမြင်ဖူးနေကြဖြစ်မှာပါအဲ့ဒီမှာ contrast အနှိမ့်အမြင့်ကိုကစားကြည့်လိုက်မယ်ဆိုရင်ကွာခြားမှုကိုတွေ့မြင်နိုင်ပါတယ်ထုံးချတဲ့အခါမှာပဲဖြစ်ဖြစ်ပုံဆွဲတဲ့အခါမှာပဲဖြစ်ဖြစ်ကိုပြချင်တဲ့အရာကိုပေါ်လွင်အောင် contrast အနှိမ့်အမြင့်ကိုချိန်ပြီးတော့ data အသုံးချတတ်ဖို့လိုအပ်ပါတယ်ဥပမာကျွန်တော်တို့မြူဆိုင်နေတဲ့ပတ်ဝန်းကျင်ကိုပုံဖော်ရေးဆွဲမယ်ဆိုရင်နေတာတဲ့ပတ်ဝန်းကျင်လိုမျိုးဖြစ်ပျက်သားဖြစ်အောင်ဆွဲလိုက်လို့မဖြစ်ပါဘူးမြူဆိုင်နေတဲ့ vibe မျိုးရအောင်ပုံထဲကအရာဝတ္ထုတွေရဲ့အနာဂတ်တွေကိုပြုတ်ပြောင်းပြောင်းနဲ့တစ်ခုနဲ့တစ်ခုချိတ်ဆက်မိနေအောင် low contrast ကိုတုံးပြီးတော့ပုံဖော်ရေးဆွဲရမှာဖြစ်ပါတယ်နေတာတဲ့ရှုခင်ပုံကိုဆွဲတဲ့အခါမှာကြတော့အရာဝတ္ထုတွေကို contrast ကောင်းကောင်းနဲ့ရှင်းရှင်းလင်းလင်းဖြစ်ပြီးတော့ပြတ်သားအောင်ရေးဆွဲတတ်ရပါမယ်တကယ်ပကြီးကားတွေမှမဟုတ်ပဲねဒီလိုရိုးရိုးပုံလေးတွေကိုပို့ပေါပါလေ့ကျင့်တဲ့အခါမှာဆိုရင်တော့ကိုဆွဲတဲ့ပုံက contrast မကောင်းနေဘူးဆိုရင်ပုံကောင်းတဲ့ပုံမဖြစ်နိုင်ပါဘူးဒါကြောင့်မလို့ပုံစဆွဲတဲ့ beginner တွေတော်များများလေ့လာဖို့ကြံနေတတ်တဲ့အရေးကြီးတဲ့အကြောင်းအရာလေးတစ်ခုဖြစ်တဲ့ contrast ရဲ့အခြေခံသဘောတရားကိုပြောပြပေးခဲ့တာဖြစ်ပါတယ်ကဲဒါဆိုရင်ဒီအပိုင်းမှာကတော့ဒီဆက်လုံးရဲ့ထုံးဖြစ်နေကိုဒီတိုင်းပြောပြပေးခဲ့တာမဟုတ်ပဲねဆက်လုံးတွေတင်မကပဲねကျန်တဲ့ကိုင်းနေတဲ့အရာဝတ္ထုတွေကိုထုံးဖြစ်ဖို့အတွက်အထောက်အကူပြုမဲ့ဒီအနာဂတ်တွေအကြောင်းတွေကိုပါထည့်ပြီးတော့ပြောပြပေးခဲ့တာဖြစ်ပါတယ်။နောက်ပြီးတော့အပူထပ်ဆောင်အနေနဲ့ beginners တွေအနေနဲ့တည်ထားတဲ့ contrast ရဲ့သဘောတရားကိုလည်းအချင်းချုပ်ပြောပြပေးခဲ့တာပါ။ဒါဆိုရင်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်အပိုင်းမှာလည်းဒီလိုအခြေခံပကြီးနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေအကြောင်းအရာတွေကိုထပ်ပြီးတော့ပြောပြပေးရမှာမလို့အားလုံးပဲစောင့်မျှော်အားပေးကြပါအောင်နော်။အဆုံးကြီးကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတာယာလာပါတဲ့နေ့လေးကိုပိုင်ဆိုင်နေကြပါစေ